Hello, Chipboru, Aloming Lava. Tanajanoru, Sene Lila, Natanda
ကိုကွယ်ပါနော်။ဟုတ်ကဲ့ပါအားလုံးပဲကျွန်တော်ချစ်ပါလို့ကျွန်တော်တို့စတေးရဲ့လေလာ2023လို့ဒါကျွန်တော်တို့6ငါအောင်ခဲ့တယ်လို့ပဲကျွန်တော်တို့သူ့ရဲ့ဆက်နဲ့ကျွန်တော်စနေရဲ့လေလာ2023ထဲကျွန်တော်တို့မနက်ခင်းမှာလေဒါကျွန်တော်တင်ပြလိုက်တဲ့ဒီကိုကွယ်နဲ့အားလုံးစီဒီခင်ဗျားပါစီလို့ကျွန်တော်ချစ်ဘော်ရင်းနေတယ်ဒီကနေ့ကလေးစတော်ပြလိုက်ပါတယ်။ဟုတ်ကဲ့ပါအားလုံးပဲကျွန